ချမ်းပြည်နယ်တောင်ပိုင်းပင်လောင်မြို့နယ်တည်ကြည်ဒေသမှာရှိတဲ့ကြောင်မီတွေးစက်ရုံနဲ့ကြောင်မီတွေးမိုင်းတွေကနေမိကိုပြတွေအနံ့ဆိုးတွေဟာစက်ရုံစတဲ့ဒီထောင်ထဲကထွက်ရှိပြီးဒေသခံတွေကိုဆူချိုတက်ရောက်နေတာပါဒီလိုနှစ်ပေါင်းများစွာဆူချိုတက်ရောက်မှုကိုအရဖဲအဖွဲ့အစည်းတွေအပါအဝင်ဒေသခံပြည်သူလူထု900လောက်စုပေါင်းပြီးဧပြီ6ရက်နေ့နနက်ပိုင်းမှာဆန္ဒထုတ်ဖော်ခဲ့ပါတယ်ဆန္ဒထုတ်ဖော်ပွဲမှာအစိုက်တင်စက်ရုံရပ်တန့်ရင်ဟူရှိကွာဟန်ကုမ္ပဏီအလို့မရှိအေဒင်ကြောင်မီတွေးမိုင်းပိတ်သိမ်းရေးစတဲ့တွေးကြော်တန်တွေနဲ့တောင်းဆိုခဲ့ပါတယ်။ဒီဒေသဟာလွန်ကုန်ညှင်းနှောင်းနေပြီးတော့ပေါ့ချင်းပေါ့ချင်းပေါ့ချင်းဒီကုလုံးမှုဆိုးရတဲ့ညှင်းနှောင်းမှုတွေအစိတ်သိမှုတွေရှိနေတဲ့အတွက်ဆိုးရတဲ့အကြောင်းတွေဒီဆန္ဒပေါ်ထုတ်ပွဲကိုကျွန်တော်တို့လုပ်ရခြင်းဖြစ်ပါတယ်။ကြောင်မီတွေးမိုင်းနဲ့ကြောင်မီသွေးသုံးတာအဘိစက်ယုံကနေထွက်ရှိလာတဲ့အမုံနဲ့အခိုးငွေတွေဟာတတ်မှတ်ထားတဲ့စံချင်းစံညွန့်တွေထဲအစပေါင်းများစွာကျုံလို့ပြီးစိုးရင်စရာအခြေအနေနဲ့ရင်ဆိုင်နေရတယ်လို့ဒေသခံတွေကပြောပါတယ်။3000ကျော်ကိုတန်ဖိုးမထားဘူးပေါ့နော်။တက်ခွဲခန့်ကတက်တဘွားလို့စမ်းတက်နေတယ်လို့ပဲကျွန်တော်ဒီလူတွေကိုတန်ဖိုးထားမယ်ဆိုရင်ဒီကောင်ကိုရက်တက်မလိုက်ရက်တက်မိမောင်ကိုသူတို့ဘာပြန်ဆက်လုပ်မလို့ဒီကိုပြန်တိုင်းမယ်ပေါ့ဒီကိုပြန်တိုင်းမယ်ဒီလူတွေပြန်လုတ်တင်တယ်။ငင်းခုံရမယ့်အချိန်မဟုတ်လို့ကျွန်တော်ဒီချစ်ကြောင့်မိတွေတုံတာအဘိစက်ယုံကနေထွက်ရှိလာတဲ့ပြတွေကြောင့်အဲ့ဒီဒေသမှာကိုဝင်ပြတ်ချမှုနှုန်းမြင့်မားစေနိုင်တယ်လို့ကလေးငယ်တွေအပေါ်လဲတက်ရောက်မှုရှိနေတယ်လို့လေ့လာခဲ့တဲ့မာတာအဖွဲ့ကပြောပါတယ်စစ်ဆိုရခေ2004ခုနှစ်ကစတင်ပြီးတည်ကျကြောင်မီတွေတာအဘိစက်ယုံနဲ့ကြောင်မီတွေမိုင်းကိုစတင်အကောင့်ထဲပေါ်ခဲ့တာပါလက်ရှိချိန်မှာတော့တရုတ်ဆိုရနောက်ွယ်မှာရှိတဲ့ဝူရှိကွာဟန်ကုမ္ပဏီကနေ22နှစ်စာ9ရန်းစာချုပ်ချုပ်ဆိုပြီးတာအဘိစက်ယုံကိုလဲပတ်နေပါတယ်အေဒင်ကုမ္ပဏီကလည်းမိုင်းတွင်ကိုထပ်မံတိုးချဲ့သူ့ဖို့ထုတ်လုပ်ဖို့ပြင်ဆင်နေပါတယ်ဒေသခံတွေကတော့တည်ကျကြောင်မီတွေမိုင်းနဲ့ကြောင်မီတွေတာအဘိစက်ယုံစီမံကိန်းဟာကျမ်းမာရေးလူမှုဘဝနဲ့တဘောပဝင်ခြင်းကိုထိခိုက်စေနိုင်တဲ့အတွက်မကြာခဏကန့်ကွက်နေကြပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ